အားလုံးပဲမင်္ဂလာပါကျွန်တော်နာမည်တန်နီပါကျွန်တော် review လုပ်ခဲ့တဲ့ Rolex GMT Master 2လေးကိုမှတ်မိမယ်ထင်ပါတယ်ဒီနေ့ review လုပ်ပေးမယ့်နိုင်လေးကအဲ့ဒီ Rolex GMT Master 2ရဲ့ original ပထမဦးဆုံး Rolex GMT Master ဆိုတဲ့ design inspiration ကိုယူပြီးတော့ထုတ်ထားတဲ့နိုင်တစ်လုံးပဲဖြစ်ပါတယ် Homage နိုင်လို့လည်းပြောလို့ရပါတယ်ဒီနိုင်ကိုအသေးစိတ်မကြည့်ခင်သူ့ရဲ့ brand အကြောင်းလေးနည်းနည်းလေးကျွန်တော်ပြောပြချင်တယ် Lorie ဆိုတဲ့ brand ကို New York မှာနေတဲ့နိုင်ဝဒနာအိုးလင်မြားနှစ်ယောက်လော်ရန်ဇိုနဲ့လော်ရန်ကတည်ထောင်ခဲ့တယ်။သူနှစ်ယောက်က vintage နိုင်တွေကိုတော်တော်လေးကြိုက်တယ်။ဒါပေမဲ့ရှင်းဟောင်းနိုင်တွေကအခုခေတ်နိုင်တွေလိုအကျဉ်းမခံဘူး။ပြီးတော့ပြဿနာရမ်းများတယ်။အဲဒီတော့သူတို့ကလော်ရီ brand အောက်ကနေပြီးတော့သူတို့ကြိုက်နှစ်သက်တဲ့ vintage နိုင်လို design နဲ့အကျဉ်းလဲခံနိုင်ပြီးတော့ဈေးတက်တက်တာတာနဲ့ရယူနိုင်မဲ့နိုင်တွေကိုထုတ်ဖို့ကြိုးစားခဲ့တယ်။လော်ရီ brand ကို Neptune series နဲ့စထုတ်ခဲ့ပြီးတော့တော်တော်လေးအောင်မြင်ခဲ့တယ်ဒီ brand က micro brand ဖြစ်တော့ Nike model တစ်မျိုးကို launch လုပ်တော့မယ်ဆိုရင်အလုံးကြီးရာခနန်းလောက်ပဲ pre order နဲ့ stock အနည်းငယ်ပဲရှိတော့သူတို့ရဲ့ batch တစ်ခုခုဆိုရင်ရောင်းကုန်တာအယမ်းမြန်တယ် stock the batch ကိုရင်အားနဲ့ချီပြီးတော့စောင့်အောင်လေကျွန်တော်အခုကြိုင်ထားတဲ့ Nike က Hyperion လို့ခေါ်တဲ့ဒီ Nike ရဲ့ design inspiration ကိုအဓိက GMT Nike လို့ပြောရင်ပြည့်မြင်တဲ့ Flex GMT Master Pepsi color ကနေအများကြီးအခြေခံထားတယ်အဲ့မဲ့သူတို့ရဲ့ own touch လေးအများကြီးထည့်ထားတယ်ဒီနိုင်နှလုံးရဲ့ comparison video နောက်ထပ် video ထဲမှာထပ်လုပ်ပေးပါမယ်အခုတော့ဒီနိုင်အပေါ်မှာကျွန်တော်အမြင်လေးတွေပြောပြပါမယ်ဒီနိုင်ကလော်ရီရဲ့အရှိကထုတ်ထားတဲ့ Diver နိုင်တွေရဲ့ design ပုံစံနဲ့ size ကတိတ်မခွာဘူးဒါကကောင်းတယ်ပြောရမှာပေါ့လော်ရီရဲ့နိုင်အားလုံးကသူ့ရဲ့နာမည်ကြီးတဲ့ bracelet design ကိုအားလုံးသုံးထားတယ်ဒီ bracelet design ကတော့တော်တော်လေးလှတယ်ကျွန်တော်လည်း Lorie brand ကိုစပြီးတော့စိတ်ဝင်စားလာကြတယ်ဒီ Steel Joe နဲ့အလှနဲ့ဆွဲဆောင်မှုအရင်ကြိုက်ခဲ့တယ် Bracelet က Three Link Oyster Style ဖြစ်ပေမဲ့ Sharp Angles ကိုတုံးထားတယ် Links သုံးခုစလုံးကို Brush Polish အမိန်သားကိုတုံးထားတယ်အလောင်းကို Angle မျိုးစုံကနေပြီးတော့ Reflection ပေးနေတော့တော်တော်လေးကိုကြည့်လို့ကောင်းပါတယ် Bracelet တိဆောက်ပုံကလည်း Build Quality အရင်ကောင်းတယ်လက်ပေါ်မှာဆိုအရင် Comfortable ဖြစ်တယ်မကောင်းတာတခုပဲအပြင်ကဒေါင်းတွေကနည်းနည်းလေးရှပ်ဖြစ်တော့တော်တော်လေးကိုချစ်မိဖို့အရန်လွယ်တယ် Steel Joe ရဲ့ size က 20mm lux ရှိပြီးတော့အဆုံးမှာ 16mm အထိကျင်းသွားတယ်ဒါကလည်း vintage Joe လို့ဝေးရတဲ့ feeling ကိုကြည်ကြည်လေးလေးနဲ့တိတိတော်တော်ရှိတယ်ဒါပေမဲ့အခုခေတ်နီးပညာတွေတုံးထားတော့လေးလေးပင်ပင်နဲ့ screw links တွေတုံးထားပါတယ်နောက်ပြီးတော့နိုင်က GMT function ပါပေမဲ့လုံးဝကိုဝေးရတာမထူပါဘူးပုံမှန် GMT function auto အလုံးနေဆိုရင်ဆက်တွေတော်တော်များများအိုးတော်တော်ထူတယ် case height က 8.7mm ပဲရှိတယ်အပေါ်က dome crystal မှန်ခုံးမှာပါတယ်ဆိုရင်တော့ 10.7mm ပဲရှိတယ်ပုံမှန် SKS တလုံးဆိုရင် 13.5mm ရှိပါတယ်အဲ့တော့လက်ပေါ်တင်လိုက်တာနဲ့အရန်ကိုပါကတ်နေပြီးတော့ comfortable တော်တော်ဖြစ်ပါတယ် case design ကလည်း Lorie ရဲ့ vintage နိုင်တလုံးလို feeling ရအောင်လို့ size ကို 39mm ပဲဖြစ်အောင်လုပ်ထားတယ်ကျွန်တော်လိုမျိုးလက်သေးတဲ့လူတွေအတွက်ကတော့ကွက်တီပါပဲဒီစကူလုံးတော့ brush polish ပဲတုံးထားတယ်။ polish line တိတ်တိတ်လေးတစ်ကြောင်းပဲရှိတယ်။ GMT နိုင်တလုံးကို true watch တစ်ခုလိုပဲကြမ်းကြမ်းခံနိုင်နေဆိုပြီးတော့သူ့ရဲ့ case design look အဲ့ဒီပုံစံရအောင်လို့လုပ်ထားပါတယ်။ lux မှာလည်း drill holes ပါတယ်။အဲ့တော့ကျိုးလဲရတာတော်တော်လေးကိုလွဲတယ်။ lug width ကတော့ 20mm ဆိုတော့ strap ရေးစရာအရင်များတယ်။တော်သီးကလည်း big crown design နဲ့ဆိုတော့ crown glass မှာပါတော့တော်တော်လေးကိုကြည့်လို့ကောင်းတယ်။ Lorie logo လေးပါsign လုပ်ထားတယ် crown ပေါ်မှာဘုံက detail တွေပေါ်မှာအရန်ကို attention ပေးထားတယ် crown ကလည်း screw down crown ဆိုတော့ water resistant ကမီတာ100အထိကိုရပါတယ်တော်သီးကလည်းတော်တော်ကြည့်တယ်ဆိုတော့အချိန်တက်ရ GMT အချိန်ပြောင်းတာနဲ့အရန်ကိုလွယ်ကူတယ်ဒီနာကြီးကထူးခြားတာကသူတုံးထားတဲ့ material တွေက vintage feel အပြည့်ရအောင်လို့တော်တော်လေးစဉ်းစားပြီးတော့ functionality over sacrifice လုပ်ထားတယ်ဒီမှာတုံးထားတဲ့မှန်က dome hazelite crystal မှန်ပဲhazelite ဆိုတော့အထီးခိုက်တိတ်မခံဘူး sapphire crystal တုံးလို့ရပေမဲ့လည်းသူကမှန်ခုံး hazelite crystal ကိုပဲရွေးထားတယ် vintage နိုင်တွေတော်တော်များများကလည်းအရင်ခေတ်က acrylic crystal ကိုပဲတုံးတာများတယ်အဲ့ brand ပိုင်ရှင်တွေကတော့ပြောတာကတော့ပို့ပြီးတော့ကြည့်လို့လှတယ်ပြီးတော့အယောင်ကိုပို့ပြီးတော့ warm color တွေပို့ဖြစ်စေတယ်ပေါ့နော်ကျွန်တော်ကတော့ hazelite ဒါမှမဟုတ်ရင် sapphire ကိုတော့တိတ်မရွေးပါဘူးလူတော်တော်များများကတော့ sapphire ကိုပို့လို့ရင်ရမှာပေါ့ဒါမဲ့သူတို့အပြောအရဆိုရင်လေဒီမှာတုံးထား hazelite ကသူတို့အတွက်အရင်တော့ပို့ကြည့်ပါသေးတယ်။
တို့ရဲ့ရွေးချယ်မှုကိုလေးစားပါတယ်ဒီနာရီက bezel မှာတုံးထားတဲ့ material ကလည်း hassle light ပါပဲဒီ design feature လေးကတော့ Rolex ရဲ့ပထမဦးဆုံး GMT Master ရဲ့ bezel က Bakelite Acrylic Crystal ကိုတုံးထားပြီးတော့အထက်က numerals တွေကို radium paint လုပ်ထားတာအဲ့ design ပုံစံလေးရအောင်လုပ်ထားပါတယ် bezel ကအမောင်တွေရောက်သွားရင်လည်းလင်းနေတာပေါ့နော်ကျွန်တော်ကဒီနာရီမှာအကြိုက်ဆုံးကသူ့ရဲ့ bezel ပါပဲ hassle light ပုံမှာတုံးထားတဲ့ numerals တွေကို C3 Luminover နဲ့ထည့်ထားတော့တော်တော်လေးကိုသဘောကျတယ်bezel ပေါ်မှာတုံးထားတဲ့အရောင်က Pepsi color combination ဖြစ်ပေမဲ့ Rolex အရောင်နဲ့လုံးဝမတူပါဘူးအပြာရောအနီရောတော်တော်လေး dark ဖြစ်ပါတယ် bezel ရဲ့ size ကလည်းတချို့ bezel တွေနဲ့တော်တော်များများထက်ကိုပိုပြီးတော့သေးပါတယ်ရုပ်ထွက်ကတော့ဒီလိုရုပ်ထွက်ကိုကျွန်တော်ပိုပြီးတော့သဘောကျပါတယ်ဒါပေမဲ့တကယ်တုံးတဲ့အချိန်မှာတော့နည်းနည်းလေး grip လောက်ကတော်တော်ခက်တယ် bezel က GMT bezel ဖြစ်တော့48 clicks bidirectional နှစ်ဖက်စလုံးကိုလှည့်လို့ရလောက်ထားပါတယ် bezel လက်ရ feeling ကိုတော့ကျွန်တော်လုံးဝမကြိုက်ပါဘူး grip ကလည်း grip လို့ရလဲတော်တော်လေးကိုခတ်တယ် bezel player အရှိတိုးနောက်ဆုံးလို့ရင်ချောင်းနေတာပဲ functionality အနေနဲ့တော့သူ့ရဲ့ function ကို serve လုပ်ပါတယ် dial design ကလည်းတော်တော်လေးကိုကြည့်လို့ well balance ဖြစ်တယ်လှလဲလှလဲ date window က6 o'clock ပါဆိုတော့ dial ရဲ့ symmetry ကိုလုံးဝမပြတ်ဘူးဒါပေမဲ့ finishing ကတော့တော်တော်လိုတယ်လို့ပြောရမှာပဲအနည်းကကြည့်လိုက်ရင် handset က finishing တော်တော်လေးကိုကျန်တယ်အနားတွေတင်းထတာတော်တော်လေးကိုလိုတယ်ဒေါ်လာ800ဒါနာရီတလောက်တော့မစိုးတင်မှုထင်တယ်။ဒေါက်ဖရင်တင်းကလည်းတိတ်မတက်ရဘူးပေါ့နော်။ဒီအပြစ်တွေကိုကြော်ပြီးတော့ကြည့်မယ်ဆိုရင်တော့ဒီနာရီကတော်တော်လေးကိုအထင်ကြီးစရာကောင်းပါတယ်။ဒီဈေးတန်းနဲ့တုံးထားတဲ့ဆက်က Swiss Movement တုံးထားတယ်။ဒီမှာတုံးထားတဲ့ဆက်ကတော့ Soprat C125 Automatic Set တုံးထားပါတယ်။ Soprat က ETA နဲ့ Selector ပြီးရင်တတိယအကြီးဆုံး Swiss Movement Manufacturer ပဲဖြစ်ပါတယ်။နောက်ပြီးတော့ဒီဆက်က GMT function complication ပါပါတယ်တတိယ GMT hands ကိုတိတက်တန်တဲ့ hour minutes hands မပါဘဲနဲ့လှည့်လို့ရတယ်ဆက်ရဲ့ accuracy ကလည်း ETA ကိုမှီပါတယ်ဒီဆက်က entry level luxury နိုင်ရီတွေမှာတော့တော်တော်လေးကိုတုံးလာကြတယ်နောက်ပိုင်းမှာ ETA ဆက်တွေကနောက်ပိုင်းကျတော့ Swatch Group ကနေပြီးသူ့ရဲ့ main brand တွေကလွဲရင်ကျန်တဲ့အပြင်ကိုထုတ်မရောက်တော့ပါဘူး Rolex GMT Master 2လို့တော့ jump hourlocal hour hand မပါပါဘူးတနာရီချင်းစီတော့ပြောင်းလို့တော့မရဘူးပေါ့ဆက်က GMT Master 1လို့ပဲ Crystal Date တော့ရပါတယ်တနာရီကို L'Oreal ကနေပြီးတော့ $899 နဲ့ပဲတောင်းနေပါတယ်အခုတော့ stock က sold out ဖြစ်နေပါတယ်လက်ရှိမှာတော့ဒီနာရီကို Samurage လုပ်မယ်ဆိုရင်တော့ကြည့်ရတာကောဝတ်ရတာကောတော်တော်လေးကိုလှပါတယ် Text ကလည်းကျွန်တော်လိုချင်တဲ့ compact size ပဲတုံးထားတဲ့ set နဲ့ design features တွေကိုတော်တော်လေးကိုသဘောကျတယ်သူ့ရဲ့ finishing အားနည်းချက်ကိုကျော်ပြီးတော့ကြည့်နိုင်မယ်ဆိုရင်တော့ပြရတဲ့ဈေးနဲ့ပြန်ရတဲ့ value ကတော်တော်လေးတန်တယ်လို့ပြောမှာပေါ့အားလုံးပဲဒီနာရီပေါ်မှာကျွန်တော်ရဲ့အတွေ့အကြုံတွေနဲ့တူချင်မှတူပါလိမ့်မယ် Let me know your thoughts guys Thank you